အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel ကနေကြိုဆိုပါရစေဒီတစ်ခါကျွန်တော်မျှဝေပေးချင်တာကတော့ Facebook မှာကိုယ်နဲ့ friend မဟုတ်တဲ့သူတွေစာလာပို့မရအောင်လုပ်ထားတဲ့နည်းလမ်းလေးကိုမျှဝေပေးတော့ပါမယ်ဒီနည်းလမ်းကတော့အရင်လွယ်ကူရွှေရှင်းပြီးတော့တကယ်လို့ဒီနည်းလမ်းလေးကိုအသုံးပြုချင်တယ်ဆိုရင်ကျွန်တော်ရဲ့ဒီ video file လေးကိုအဆုံးထိကြည့်ပေးဖို့တောင်းဆိုပါရစေခင်ဗျာဒါဆိုရင်ကျွန်တော်ဒီ Facebook ကိုဝင်လိုက်ပါ Facebook တွေကိုဝင်ပြီးပြီဆိုရင်ဒီညာဘက်တောင်းတာလေးမှာ Messenger icon လေးကိုတစ်ချက်နှိပ်ပေးလိုက်ပါကျွန်တော်ရဲ့ဒီ Messenger တွေကိုရောက်ပြီဆိုရင်ဒီဘယ်ဘက်တောင်းတာလေးမှာကိုယ့်ရဲ့ဒီ profile icon လေးတွေ့မယ်အဲ့ profile icon လေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ပြီဆိုရင်ဒီအောက်မှာprivacy ဆိုတာပါပါမယ်ဒီ privacy ပေါ့နော်ဒီ privacy ကိုတစ်ချက်ဝင်ပါဝင်ပြီးပြီဆိုရင်တော့အပေါ်မှာ message delivery ဆိုတာကိုတော့ message delivery ဆိုတာကိုမြင်တွေ့ပါမယ်ဒီ message delivery ဆိုတာကိုတစ်ချက်ကလစ်လုပ်လိုက်ပါဒီလိုကလစ်လုပ်လိုက်တာနဲ့ဒီမှာ friend on Facebook ဆိုတာကိုတွေ့ပါမယ်ဒီနေရာလေးကိုတစ်ချက်နှိပ်ပေးလိုက်ပါဒီနေရာမှာသူပေးထားတာက3ခုပေးထားတယ် share ရဲ့ message request ရဲ့ don't receive request ရဲ့ပေါ့နော်3ခုပေးထားတယ်အောက်မှာဒီ don't receive sorry အောက်မှာကျွန်တော်တို့ဒီ don't receive request ကိုကျွန်တော်တို့အမှန်ကြည့်ပေးထားလိုက်တာနဲ့ကိုယ်နဲ့ Facebook မှာတကယ်ချင်းမဟုတ်တဲ့သူတွေစာလာပို့မရတော့ပါဘူးတကယ်လို့ဒီ share တာထားလိုက်လို့ရှိရင်တော့ကိုယ်နဲ့ friend ဟုတ်တဲ့သူရောမဟုတ်တဲ့သူရောအကုန်လုံးစာလာပို့လို့ရမယ်ကျွန်တော်တို့ဒီနေရာလေးကိုထားပေးလိုက်မယ်ဒါဆိုရင်ကိုယ်နဲ့ friend ဟုတ်တဲ့သူတွေစာလာပို့လို့မရတော့ပါဘူးဒီတစ်ချက်ပြီးပြီဆိုတာနဲ့ဒီမြကောင်းလေးဒီမြလေးကိုတစ်ချက်နှိပ်ပြီးတော့ပြန်ထွက်လိုက်တာနဲ့ဒီအောက်မှာ other on Facebook ဆိုတာကိုတစ်ချက်ဝင်လိုက်ပါဒီနေရာမှာလည်းကျွန်တော်တို့အခုနအတိုင်းပဲ don't receive message request ဆိုတာတော့ don't receive request ဆိုတာလေးကိုတစ်ချက်ကျွန်တော်တို့နှိပ်ပေးလိုက်ပါဒီတိုင်းလေးမြင်တွေ့ပြီဆိုရင်တော့ရပါပြီကိုယ့်ရဲ့ဒီ Facebook မှာတကယ်ချင်းမဟုတ်တဲ့သူတွေဘယ်သူမှစာလာပို့လို့မရတော့ပါဘူးဒါပေမဲ့တကယ်ချင်းဖြစ်တဲ့သူကစာလာပို့လို့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်ဒီကိုယ်နဲ့ friend မဟုတ်တဲ့သူတွေစာမပို့လို့မရအောင်လုပ်တဲ့နည်းလမ်းလေးပါတကယ်လို့ဒီနည်းလမ်းလေးကိုပြန်ဖြတ်ရှင်းနေဆိုရင်တော့ဒီမှာ chat ကိုထားလိုက်ပါနောက်တစ်ခုကဒီမှာဒီနေရာမှာလဲကျွန်တော်တို့ဒီ message request ကိုကျွန်တော်တို့ထားပေးလိုက်ပါဒီလိုဆိုရင်တော့အကုန်လုံးစာလာပို့လို့ရပြီပေါ့နော်ဒါကတော့ကျွန်တော်ဒီနည်းလမ်းနှစ်ခုကိုကျွန်တော်ဒီလောက်လေးပြန်လည်မျှဝေပေးတာဖြစ်ပါတယ်တကယ်ချင်းတွေလည်းအကုန်လုံးလုပ်တတ်မယ်လို့ထင်ပါတယ်အခုခေတ်ကကျွန်တော်ဒီ Facebook ကဒီကမ္ဘာတော်မှာအသုံးများလာတာနဲ့အများကျွန်တော်တို့ Facebook နဲ့ပတ်သက်တဲ့နည်းလမ်းလေးတွေကိုတည်ထားလို့ရှိရင် Facebook သုံးတဲ့အခါမှာအခက်အခဲဆိုတာမရှိတော့ပါဘူးအဲဒါကြောင့်ကျွန်တော်ဒီနည်းလမ်းလေးတွေကိုတကယ်ချင်းတွေတည်ထားလို့ရှိရင်အဆင်ပြေမယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်နောက်ထပ်တင်မဲ့ဗီဒီယိုလေးတွေကိုလည်းကျွန်တော်ရဲ့ဒီ YouTube channel မှာအကုန်လုံးကျွန်တော် share ပေးတော့မှာဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့ဒီ YouTube channel ကိုsubscribe လုပ်ပြီးတော့အားပေးနိုင်တယ် subscribe လုပ်ထားခြင်းအပြင်ကျွန်တော် YouTube မှာဗီဒီယိုတင်လိုက်တကယ်ချင်းတွေရဲ့ YouTube မှာလာပေါ်မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြည့်တဲ့တကယ်ချင်းတွေကျွန်တော်ရဲ့ YouTube channel ကို like share subscribe လေးလုပ်ပြီးတော့အားပေးသွားနိုင်ပါတယ်ခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးကျမ်းမာချမ်းသာကြပါစေခင်ဗျာ